ပြည်ဦးလည်းမှာစစ်တပ်ပိုင်းလက်နက်များထုတ်ရောက်မှုနဲ့ဒုတိယဗိုလ်မှူးကြီးမောင်မောင်သွင်းတဲ့အပေါင်းပါများကိုစစ်ကောင်စီတပ်ကဖမ်းဆီးထားတဲ့တဲ့တွေနဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးပါမယ်။မန္တလေးတိုင်းပြည်ဦးလည်းမြို့နယ်မှာစစ်တပ်ပိုင်းလက်နက်များကိုထုတ်ရောက်မှုနဲ့ဒုတိယဗိုလ်မှူးကြီးမောင်မောင်သွင်းတဲ့အပေါင်းပါများကိုစစ်ကောင်စီတပ်ကဖမ်းဆီးလိုက်ကြောင်းစစ်ဘက်သတင်းရင်းမြစ်များကရန်ကုန်ခေတ်သစ်သတင်းဌာနကိုပြောဆိုထားမှုအရာသိရပါတယ်။အေဗီလာ24ရက်နေ့ကပြည်ဦးလွင်တက်နယ်တမရော်သိပ်ပံတဲ့နည်းပညာသုတေသနတက်တသနာမဒုတိယဗိုလ်မှူးကြီးမောင်မောင်သွင်းတဲ့အပေါင်းပါများကိုစစ်တပ်ပိုင်းလက်နက်များကိုပြင်ပသို့ထုတ်ရောက်မှုနဲ့စစ်ကောင်စီတပ်ကဖမ်းဆီးသွားကြောင်းဒုတိယဗိုလ်မှူးကြီးမောင်မောင်သွင်းကတမရော်သိပ်ပံတဲ့နည်းပညာသုတေသနတက်တသနာတမူဗိုလ်ချုပ်စိုးမြင့်မောင်ရဲ့ဇနီးအတွက်ပြိုးလွင်မြေကွက်များအကွက်ရိုက်ရောင်းချပေးနေသူဖြစ်ကြောင်းအခြားတစ်ဖက်မှာလည်းစစ်တပ်ပိုင်းလက်နက်များကိုငွေကြေးရှိပြီးလက်နက်ကင်ထားခြင်းသို့မြေပွဲစားများနဲ့တထေးများအတွက်ထုတ်ရောက်ပေးခဲ့ကြောင်းထို့ပြစ်မှုနဲ့ဒုတိယဗိုလ်မှူးကြီးမောင်မောင်သွင်းကိုစစ်ကောင်စီရဲ့အထူးတပ်ဖွဲ့များကလာရောက်ဖမ်းဆီးလိုက်ခြင်းဖြစ်ကြောင်းသိရပါဗျ။ဒုတိယဗိုလ်မှူးကြီးမောင်မောင်သွင်းကတာသနာတမူဗိုလ်ချုပ်စိုးမြင့်မောင်အတွက်မြေပွဲစားလုပ်ပေးတဲ့မြေနဲ့ပတ်ဆံရှာတယ်။အပတ်စဉ်46ကျောင်းစင်မှာအေဗီလာ24ရက်နေ့မှာလက်နက်ထုတ်ရောက်မှုနဲ့သူ့ကိုစစ်တပ်ရဲ့အထူးတပ်ဖွဲ့ကမျက်နှာကိုအုပ်ပြီးဖမ်းဆီးသွားတယ်။သူတို့ကတော့ဖျက်သီးကောင်းစင်တက်တယ်။တကယ်ကဖျက်သီးမဟုတ်ဘူး။သူကမြေပွဲစားတွေနဲ့တထေးတွေလက်နက်လူချင်းရဲ့လဲရောင်းပေးတယ်လို့စစ်ဘက်သတင်းရေးမြစ်ကပြောပါဗျ။လက်ရှိမှာစစ်တပ်ကဒုတိယဗိုလ်မှူးကြီးမောင်မောင်သွင်းလက်နက်များရောင်းချပေးခဲ့တဲ့မြေပွဲစားများတတိယများအပါဝင်အပေါင်းပါများကိုလိုက်လံဖမ်းဆီးလျက်ရှိပြီးစစ်ကြောနေကြောင်းပြည်ဦးလွင်တသနာတမူဗိုလ်ချုပ်စိုးမြင့်မောင်ရဲ့ဇနီးကကိုလိုယုံဖို့အတွက်၎င်းတို့ရဲ့လူယုံဒုတိယဗိုလ်မှူးကြီးမောင်မောင်သွင်းကိုတက်ဖျဲသည်လို့အထက်ကိုတင်ပြအစီရင်ခံထားကြောင်းသိရပါဗျ။ဒီကိစ္စကတော့ဒီမှာတည်းတော့ပြီးမယ်မထင်ဘူး။တနွေငယ်တစင်ပါဆိုသလိုမိကိုချက်လျှောက်တော့ဖျဲအောင်ပါ။တကယ်ကတက်ထဲမှာဖြစ်ချင်တိုင်းဖြစ်နေကြတာကစစ်အာဏာသိမ်းချိန်ကလေးကပါလို့စစ်တပ်သတင်းရေးမြစ်ကပြောဆိုထားပါဗျ။နောက်ထပ်သတင်းတစ်ပုဒ်အနေနဲ့ဖဲကုံမြို့နယ်ရှိစစ်ဘေးရှောင်စခန်းနဲ့ဆေးရုံတို့ကိုစစ်တပ်ကတိုက်လေရင်နဲ့၅ချိန်ပုံကျဲတိုက်ခိုက်ခဲ့ပြီးပြည်သူများထိခိုက်မှုရှိပြီးအရေးအထွက်အတီမပြုတ်နိုင်သေးတဲ့သတင်းကိုတင်ဆက်ပေးပါမယ်။ကရင်ပြည်နယ်ဖဲကုံမြို့နယ်ရှိစစ်ဘေးရှောင်စခန်းနဲ့ဆေးရုံတို့ကိုစစ်တပ်ကတိုက်လေရင်နဲ့၅ချိန်ပုံကျဲတိုက်ခိုက်ခဲ့ကြောင်းဖဲကုံမြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့မှတာဝန်ရှိသူတို့ကပြောပါရယ်။အေဗီလာ25ရက်နေ့မော်လ12:45မိနစ်မှာ12:30မိနစ်အထိအကြမ်းဖက်စစ်တပ်ကစောင်းဖွေးဆေးရုံကိုတိုက်လေရင်နဲ့၅ချိန်ပုံကျဲတိုက်ခိုက်ခဲ့ပြီးစေယုံတွင်ရှိပြည်သူများထိခိုက်မှုအခြေအနေကိုအတိမပြုတ်နိုင်တဲ့ကြောင်းသိရပါတယ်။ဆရာဝန်တယောက်ဆရာမတယောက်အပါအဝင်9ယောက်ထိထားတယ်ပြောပါတယ်။အကုန်အတိမပြုတ်နိုင်သေးဘူးလို့ဖေကုံမြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့ကတာဝန်ရှိသူတို့ကပြောပါတယ်။လက်ရှိအချိန်ထိတိုက်လေရင်များဝဲပြန်နေစေဖြစ်ပြီးဖေကုံမြို့ရှိအကြမ်းဖက်စစ်တပ်မှလည်းလက်နက်ကြီးများရန်တမ်းပစ်ခတ်လျက်ရှိကြောင်းဖေကုံမြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့ကထုတ်ပြန်ထားပါတယ်။ဆက်လက်ပြီးစကိုင်းမြို့နယ်မှာစစ်တပ်ကပြည်သူတို့ကိုတပ်ဖြတ်ပြီး9ဦးကိုဖမ်းဆီးထားကရွာခုနရမနေအိမ်450ကျော်ကိုမိရှို့ဖျက်ဆီးခဲ့ပြီးလက်ရှိအချိန်ထိစစ်ကြောင်းထိုးနေတဲ့တဲ့မှာစကိုင်းတိုင်းစကိုင်းမြို့နယ်မှာအချမ်းဘက်စစ်တပ်ကပြည်သူတို့ကိုတပ်ဖြတ်ပြီး9ဦးကိုဖမ်းဆီးထားကြောင်းလင်းယုံနယ် SGG အဖွဲ့မှတာဝန်ခံကပြောပါရယ်အဆိုပါအချမ်းဘက်စစ်တပ်စစ်ကြောင်းဟာကျေးရွာခုနရမနေအိမ်450ကျော်ကိုမိရှို့ဖျက်ဆီးခဲ့ပြီးလက်ရှိအချိန်ထိကျေးရွာများကိုစစ်ကြောင်းထိုးစီးနေနေကြောင်းသိရပါရယ်အေဗီလာ21ရက်နေ့မှာမြင်းမှုမြို့နယ်မှာမူးမြစ်ကိုဖျက်ခါစကိုင်းမြို့နယ်အင်းစာကျေးရွာမှာဘာသာရေးအဆောက်အအုံများအပါအဝင်လူနေအိမ်များကိုစတင်မိရှို့ခဲ့တဲ့အကြမ်းဖက်စစ်သားများဟာအေဗီလာ24ရက်နေ့အထိအင်းစာရွာမှနေအိမ်188လုံး၊တောင်ချားရွာမှနေအိမ်10လုံး၊မူတာရွာမှနေအိမ်49လုံး၊တောင်မြို့ရွာမှနေအိမ်16လုံး၊ရွာသိပ်ရွာမှနေအိမ်38လုံး၊ရထောင်ရွာမှနေအိမ်9လုံး၊တပရင်းကွဲရွာမှနေအိမ်53လုံးကိုမိရှို့ဖျက်ဆီးခဲ့ကြောင်းသိရပါဗျ။အင်းစာရွာကဖုန်ကြီးကြောင်တစ်ကြောင်၊တပရင်းကွဲရွာကဓမာယုံတလုံးကိုပါမိရှို့သွားတယ်။အတွင်းပစ္စည်းတွေလည်းခိုးယူသွားတယ်ကျောက်ဝတ်တွေလည်းတပ်စားသွားတာရိတ်ခါစီဆန်စားအိမ်တွင်းပစ္စည်းတွေအကုန်ကုန်သွားပြီးပြည်သူတွေမှာစားဖို့နေဖို့အတော်ဒုက္ခရောက်သွားတယ်နီးစပ်ရာတွေကဝိုင်းကူကြပေမဲ့ပြန်လဲထူထောင်ရေးအတွက်တော့မလွယ်သေးဘူးလို့လင်းယုံနဲ့ SGG အဖွဲ့မှတာဝန်ရှိသူတို့ကပြောပါတယ်ထို့ပြင်တပရင်းကွဲကြီးရွာနေအသက်44နှစ်ရွယ်ကိုထွန်းထွန်းကိုလည်းအကြမ်းဖက်စစ်တပ်ကအမျိုးမျိုးနှိပ်စက်ခါခေါင်းဖြတ်သွားသောကြောင့်အင်းစာရွာမှတဦးရွာသိပ်ရွာမှတဦးမူးသာရွာမှတဦးအပါအဝင်စုစုပေါင်းပြည်သူ9ဦးကိုတရားခံဖမ်းဆီးပြီးပေါက်ကားကြီးရွာဘက်ကိုဆက်လက်စစ်ကြောင်းထိုးနေကြောင်းသိရပါဗျ။နောက်ထပ်သတင်းတစ်ပုဒ်အနေနဲ့ပေါက်မြုံနယ်ဇီရောရွာသားတို့ကိုစစ်တပ်ကမိရှို့တပ်ဖြတ်ပြီးနေအိမ်190ကျော်ကိုမိရှို့ဖျက်ဆီးတဲ့တဲ့မှာမကွေးတိုင်းပေါက်မြုံနယ်ဇီရောရွာသားကိုကျော်လွင်ကိုစစ်တပ်ကမိရှို့တပ်ဖြတ်ပြီးပြည်သူပိုင်းနေအိမ်190ကျော်ကိုမိရှို့ဖျက်ဆီးခဲ့ကြောင်းဒေသနေပြည်သူများထံကသိရပါဗျ။အေဗီလာ24ရက်နေ့မွန်းလွဲ 12:45 မိနစ်ခန့်ကပေါက်မြုံနယ်တောင်ပိုင်းဇီရောကြီးရွာကိုအကြမ်းဖက်စစ်တပ်က9ချိန်မြောက်ဝင်ရောက်စီးနှင်ပြီးကျေးရွာနေပြည်သူကိုကျော်လွင်ကိုမိရှို့တပ်ဖြတ်ခဲ့ကြောင်းထို့နောက်ကျေးရွာတွင်ရှိပြည်သူပိုင်းနေအိမ်190ကျော်ကိုမိရှို့ဖျက်ဆီးခဲ့ကြောင်းသိရပါဗျ။ဇီရောရွာတော့အိမ်190လောက်မိရှို့ခံလိုက်ရတယ်။စစ်ခွေးတွေကဇီရောရွာသားအသက်32နှစ်အရွယ်ကိုကျော်လွင်ကိုမိရှို့တပ်ဖြတ်ခဲ့တယ်။နေအိမ်ပေါ်တင်ပြီးပိတ်လောင်ပြီးမိရှို့တပ်ဖြတ်သွားတာလို့ပြည်သူတို့ကပြောဆိုပါဗျ။
Zero Yoha Inji Donya Kana Shire Jiwa the Kupi B. A Java Sitaga Najemia when you see name Michu Bijema. Jiwa Drema Ne Nase Kana Jen Shiro Janti Yaware. Nasong Trenbone. Maria Nunes Jen Chowdoni Bikamu Pibabi. Pusoti Gonson to Uti Son and Drema. Madeline Dai Maria Nunes Jen Chowdoni Ma. Pusoti Pone Dolay the Fumia Bikamu Pibabi. Pusoti Gonson to Ubujembi Tisong Ejo. Doji Mubi the Fuma Tawin Shitu Duga Pioso Tabare. If you don't sing, I name a chona I can. မီစီနဲ့ပူပေါင်းပြီးမရယာမြို့နယ်စကြင်ကျောက်တောင်ငယ်များဦးစီးလောက်ကန်ဆောင်ရွက်နေတဲ့ပြူစောတိဖွဲ့နဲ့ဒေါ်လာ 1.5 လုံချုံရင်းနဲ့ဂျပန်နိုင်ငံရေးဌာနကြီးအဖွဲ့ကမန္တလေးတိုင်းခြေဆိုင်တို့ကပူးပေါင်းလှုပ်ဆောင်ခဲ့တာဖြစ်တယ်လို့သိရပါတယ်။အိန္ဒိယဆိုရသည့်၎င်းတို့၏မအောင်မြင်သောမြန်မာပြည်ဆိုင်ရာမူဝါဒအပေါ်ဖုံးဖုံးဖိဖိလှုပ်ထားခဲ့တော်လဲ။မကြာမီကထွက်ပေါ်လာသောဂျိုးလူသတင်းတပ်ပုံများအရကိုကိုကျွန်းတွင်တရုတ်ထောက်လှမ်းရေးဂျာဖြတ်ဖမ်းယူနိုင်သည့်စပိုင်စခန်းတစ်ခုတည်ဆောက်နေကြောင်
သို့သောမြန်မာဘက်မှနိုင်ငံကာကွယ်ရေးအထွတ်အထိပ်ဖြစ်ပြီးမြန်မာသည်ပြည်ပတမျှကိုမိသည့်အခါများမိမိတို့နယ်မြေပေါ်တွင်ခွင့်ပြုမည်မဟုတ်ဆိုပြီးတရုတ်တို့ပါဝင်ပတ်သက်နေမှုနှင့်ဆက်လျင်း၍မူပြောခွင့်ရစုံမင်းထုံးမှညှင်းဆိုသွားခဲ့ပါသည်။အိန္ဒိယနိုင်ငံသား၏ဝန်ကြီးဌာနပြောခွင့်ရပုဂ္ဂိုလ်ကတော့မိမိတို့နိုင်ငံအကျိုးစီးပွားကာကွယ်ရန်လိုအပ်သလိုဆောင်ရွက်သွားမယ်လို့ပြောဆိုခဲ့ကြောင်းသိရပါသည်။နိုင်ငံလုံးကျုံ၏အတွက်အခြေအနေများကိုအမြဲမပြတ်စောင့်ကြည့်နေတယ်လို့လည်းဆိုပါသည်။မြန်မာဘက်မှညှင်းဆိုနေစေကောင်းမူမြန်မာနိုင်ငံဆိုင်ရာတရုတ်သံမက်ချင်းဟိုင်းကတော့အဆိုပါသတင်းအပေါ်တစုံတရာဝေဖန်ပြောကြားရန်တောင်းဆိုမှုကိုတုံ့ပြန်ခဲ့ခြင်းမရှိလို့သိရပါသည်။တရုတ်နဲ့အိန္ဒိယကြားဆက်ဆံရေးကဟိမွန်ဒါတောင်ကျော်တဝိုင်းတိုက်ပွဲများဖြစ်ပွားခဲ့သည့်2020မှာစ၍တဲမာမှုများမြင့်တက်လာခဲ့ပါသည်။တရုတ်သည်အိန္ဒိယအားတိုက်ခိုက်မည်ဆိုကမြန်မာလာသောတောင်နှံကြီးများကြောင့်၎င်းတို့နယ်စပ်ကိုဖျက်ချော်နိုင်စွမ်းမရှိတာကြောင့်မြန်မာဘက်ကသာဝင်ရောက်နိုင်မှာဖြစ်ပါသည်။ထို့အတွက်မြန်မာဘက်မှလူထုအားအကြမ်းဖက်တပ်ဖြတ်နေသည့်စစ်အာဏာသိမ်းအဖွဲ့ကိုထိန်းသိမ်းသိမ်းသိမ်းဆက်ဆံနေမှုသည်အောင်မြင်ခြင်းမရှိတော့ပေ။အာဏာသိမ်းအဖွဲ့သည်တိုင်းပြည်အာဏာလုယူခဲ့ပြီးနောက်နိုင်ငံတကာ၏ဝိုင်းပယ်ခံထားရမှုများကြောင့်တရုတ်အပေါ်အဆအဆအယားယားပို၍ပင်မိခိုနေရပြီဖြစ်ပါတယ်။အိန္ဒိယသည်ကိုကိုကျွန်းနှင့်မိုင်60ခန့်သာဝေသည့်ကပ်ပလီကျွန်းလိုလူသိများတဲ့အဲဒမန်နှင့်နီကိုဘာကျွန်းနှင့်တွင်အိန္ဒိယစစ်စခန်းတစ်ခုရှိနေပြီဖြစ်ပါတယ်။ယခုအခါထိုစစ်စခန်းကိုအင်အားတိုးချဲ့တိစောက်နေပြီဖြစ်တယ်လို့သတင်းများကဆိုပါတယ်။ကိုကိုကျွန်းသည်ရန်ကုန်နှင့်မိုင်160ခန့်မှာရှိပြီးကျွန်းငယ်ပေါင်းဒဒါဇင်ခန့်နှင့်ဖွဲ့စည်းထားပါတယ်။ပင်ကွန်ပြောရေးဆိုခွင့်ရမစ္စတာမာတင်မိုင်းနာကတော့လိုအပ်လာလျင်ရေချားမြေချားရောက်နေပြီးတရုတ်တပ်များအားထောက်ပို့ပို့ဆောင်ပေးနိုင်ရန်အတွက်ကမ္ဘာနှင့်ကွန်ရက်များတည်ဆောက်နေရန်စ조사နေခြင်းဖြစ်၍စိုးရိမ်မကင်ဖြစ်မိကြောင်းနှင့်ယခုကိစ္စသည်အင်ရှင်နိုင်ငံနှင့်တရုတ်ကြားသဘောတူညီခဲ့မှုသည်ပွင့်လင်းမြင်သာမှုမရှိခဲ့လို့မှတ်ချက်ချခဲ့ပါသည်။အိန္ဒိယအစိုးရသည်မြန်မာဘက်ခြမ်းတွင်၎င်းတို့ရင်းနှီးမြှုပ်နှံထားသည့်စီမံကိန်းများဘာတစ်ခုမှမဲမဲရရအကောင့်ထဲမပေါ်နိုင်ဖြစ်နေသည့်ကြောင့်မှနိုင်ငံရှေ့မြောက်ပိုင်းရှိတဘုံလှုပ်ရှားမှုများအားမြန်မာနိုင်ငံအတွင်းခြေဆိုင်လှုပ်ရှားမှုမရှိအောင်ထိန်းချုပ်နိုင်ရန်ဖြစ်တယ်လို့အကြောင်းပြဆက်ဆံနေခြင်းဖြစ်ပါသည်။မင်္ဂလာတော်နိုင်ငံကလေးစိတ်တိုက်ခိုက်ခံရမှုအကြမ်းဖက်စစ်တဲ့အတွင်းခြေနေများဖျို့ဖျဲဖြစ်လာနေသည့်နောက်ထပ်လက္ခဏာတစ်ရပ်အဖြစ်၎င်းတို့အပိုင်ထင်းချုံနေမြေအတွင်းရှိနိုင်ငံကလေးစိတ်ကြီးတိုက်ခိုက်ခံခဲ့ရပြီဖြစ်ပါတယ်။ထို့ဖြစ်ရသည့်စစ်တဲ့အတွက်အကြီးအကျယ်အရှက်ရစရာဖြစ်သွားခဲ့ရသည့်အပြင်၎င်းတို့အတွက်အန်ဒီအသည့်လက်ဒကန်အကွာရောက်လာနေပြီကိုပြဆိုလိုက်ခြင်းလည်းဖြစ်ပါတယ်။ပြည်သူဒေါ်လာရေးတစ်ဖွဲ့တစ်ဖွဲ့ဖြစ်သည့်လွတ်လပ်ရေးမူကြိုးသောအဖွဲ့နဲ့ Air Permission အဖွဲ့မှလေးစိတ်အတွင်းရှိလေးတပ်စခန်းအားတည်တွင်ထုတ်လုပ်ထားတဲ့တရားခွန်မမှဒုံများနဲ့ပြစ်ခတ်ခဲ့၍ကျေလောင်သိပောက်ခွဲတန်ကြီးများဇက်တိုက်ဆိုသလိုကြားခဲ့ရပြီးလေးစိတ်ကိုတနအိကြောကြာပိတ်ခဲ့ရတယ်လို့ဆိုကြောင်းအေယာဝတီသတင်းမှာပါရှိလာခဲ့ပါတယ်။ထို့သတင်းကိုစစ်ဘက်မှအတည်ပြုခဲ့ပြီးလေရင်ပြေးလန်းတဲ့ရေနုံမြောင်းများထိမှန်သွားပြီးမီးဆွဲလောင်ခဲ့တယ်လို့သတင်းထုတ်ပြန်လာခဲ့ပါတယ်။နောက်ထပ်လည်းတိုက်ခိုက်အုံမီဖြစ်၍ပြည်သူများအားသတိနဲ့ရှောင်ရှားရန်ဒေါ်လာရင်းအင်အားစုများကနှိုးဆော်ထားပါတယ်။